မင်္ဂလာပါရှင်အကန်တိုင်းဆူဟင်ဂါတင်ဌာနမှာနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီကနေ့2020ခုနှစ်ဇွန်လ10ရက်တလင်လာနေ့အကန်တိုင်းဆူဟင်ဂါတင်ဌာနရဲ့မြန်မာပိုင်းသတင်းများကိုကျမမိုးစပင်မှာဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းကောင်းစင်တွေအရဘင်္ဂလားဒေ့ရှ်နိုင်ငံကနေဝင်ရောက်လာသူရိုဟင်ဂါဒုက္ခသည်တူကိုရိုနာဗိုင်းရပ်စ်ကူးစက်ခံရခြင်းARS ရဲ့ဖွဲ့နယ်မြန်မာနေခြားသောရေတပ်ဖွဲ့ဝင်တွေကြားတိုက်ပွဲဖြစ်ပွားခဲ့တယ်လို့တမတော်ကပြောဆို။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ရှိကြောက်တလုံးဒုက္ခသည်စခန်းကဒုက္ခသည်တွေကမူလနေရပြင်နိုင်တောင်းဆို။မြေပုံမြို့နယ်ကကျေးရွာရက်ကအုပ်ချုပ်ရေးမှုတွေနှုတ်ခတ်စာတင်ခြင်းဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂါဒုက္ခသည်စခန်းတွေမှာကိုရိုနာဗိုင်းရပ်စ်ရောဂါနဲ့ပတ်သက်ပြီးဆေးဝါးအကူအညီတွေလိုအပ်နေ။ဘင်္ဂလားဒေ့ရှ်နိုင်ငံရိုဟင်ဂါဒုက္ခသည်စခန်းအနေမေလ30ရက်နေ့ကမိမိသဘောဖြင့်ဝင်ရောက်လာသူမိသားစုတစုကိုတိကျစောင့်ကြည့်နေရာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူတဦးတွေ့ရှိခဲ့တယ်လို့ဇွန်လ4ရက်နေ့ကမြန်မာသတင်းထုတ်ပြန်ချက်တွေမှာရေးပါတယ်။ယောဂကူးစက်ခံရသူအသက်38နှစ်အရွယ်ရိုဟင်ဂါမျိုးသားဟာဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂါဒုက္ခသည်စခန်းကနေမိမိသဘောဖြင့်ဝင်ရောက်လာသူဖြစ်ပြီးသူအပါအဝင်မိသားစုစုစုပေါင်း5ဦးဝင်ရောက်လာတာဖြစ်ပါတယ်။သူတို့ရဲ့မူလနေထိုင်ခဲ့တဲ့ဦးရှင်ကျကျေးရွာကိုမေလ30ရက်နေ့ကရောက်ရှိခဲ့ပြီးအာဏာပိုင်တွေကတွားရောက်ခေါ်ယူပြီးဘိုးကောင်ကြားစခန်းမှာထားရှိကစောင့်ကြည့်စစ်ဆေးနေခြင်းယောဂကုသခံရသူတဦးတွေ့ရှိခဲ့တာဖြစ်ပါတယ်။ယောဂကုသခံရသူအမျိုးသားကိုမောင်တော်မျိုးနဲ့ပြည်သူစီယုံကိုပို့ဆောင်ထားပြီးသူနဲ့ထိတွေ့မှုရှိသူတွေကိုဆက်လက်ဖော်ထုတ်စစ်ဆေးသွားမယ်လို့သိရပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နေဆက်မှာဇွန်လ4ရက်နေ့ကမြန်မာနေခြားသောရေတပ်ဖွဲ့ဝင်နဲ့ ARSA အဖွဲ့တွေကြားတက်ခတ်မှုဖြစ်ပွားခဲ့တယ်လို့တက်မတော်ကကွေရေဦးစီးချုပ်ရုံရဲ့ website သတင်းစာမျက်နှာမှာရေးပါတယ်။နန်းငယ်နေဆက်မိုင်တိုင်အမှတ် BB34 နဲ့35ကြားနေဆက်ချန်စီယိုဘက်ကနေ ARSA အဖွဲ့ဝင်25ဦးခန့်နဲ့နေခြားသောရေတပ်ဖွဲ့ဝင်တွေကြားမိနစ်30ခန့်အပြန်အလှန်ပြက်ခတ်မှုဖြစ်ပွားခဲ့ပြီး ARSA အဖွဲ့ဝင်2ဦးသေဆုံးကရေတပ်ဖွဲ့ဝင်အတချို့ထဏ်ရာရရှိခဲ့ကြောင်းရေးသားဖော်ပြထားပါတယ်။ကြောဝဆွန်လေးဝစင်ထားတဲ့အလောင်းနှလောင်းနဲ့အတူလက်နက်ခဲရင်တချို့ရဲ့တပ်ပုံတွေကိုလည်းပူတွေးဖော်ပြထားတာတွေ့ရှိရပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကြောက်တလုံးဒုက္ခသည်စခန်းကိုရခိုလက်ရှိရှိနေတဲ့နေရာကနေနဖာလုံးအကွက်မှာပြန်လည်နေရာချထားဖို့အစိုးရကစီစဉ်နေတာကိုဒုက္ခသည်တွေကလက်မခံကြောင်းသိရပါတယ်။ဒုက္ခသည်တွေကမိမိတို့ရဲ့မူလနေရပ်ကိုသာပြန်သွားလို့ကြောင်းနဲ့ယခုအစိုးရကစီစဉ်ချမှတ်ပေးတဲ့နေရာကိုရွှေ့ပြောင်းမှာမဟုတ်ကြောင်းနိုင်ငံတော်အတိုင်းအမိခန့်နဲ့နိုင်ငံတော်သမ္မတကိုလိမ်မူပြီးစာပေးဖို့ကသူတို့ရဲ့သဘောထားကိုတင်ပြခဲ့တယ်လို့သိရပါတယ်။ဒုက္ခသည်တွေဟာသူတို့ရဲ့မူလနေရပ်ကိုပြန်ပြီးနေထိုင်လို့ကြပေမဲ့သက်ဆိုင်ရာအာဏာပိုင်တွေကတော့ဒါကိုမျက်ကွေပြုထားပါတယ်။မေလ30ရက်နေ့ကပြုလုပ်ခဲ့တဲ့online တင်းစာရှင်လင်းပွဲမှာသမရယုံရဲ့ပြောခွင့်ရသူဦးစောထေအားဒုက္ခသည်တချို့ဟာမူလနေရပ်ကိုပြောင်းချင်တာရှိပေမဲ့ဖြစ်နိုင်မူလနေရပ်မှာပဲပြန်လည်နေရာချထားပေးတာကောင်းပြီမေရခိုင်ပြည်နယ်ရဲ့အခြေအနေအရာမူလနေရပ်တွေမှာပြန်လည်နေထိုင်ဖို့တဟဇာတာဖြစ်မဖြစ်ကြည့်ရမယ်လို့ပြောပါတယ်ပြန်လည်နေရာချထားရေးကိုအတင်းကျပ်လောက်စာမှာမဟုတ်ပင်နဲ့ဒုက္ခသည်တွေနဲ့ဆွေးနွေးညှိနှိုင်းသွားပြီးသူတို့ရဲ့လိုအပ်ချက်တွေကိုမြင်မြန်ပြီးလှုပ်ဆောင်သွားမယ်လို့ပြောပါတယ်ဒုက္ခသည်တွေဖက်ကတော့မူလနေရပ်ကိုပြန်သွားလို့ကြောင်းပြောထားတာဖြစ်ပါတယ်။ရိုဟင်ဂါဒုက္ခသည်တွေနဲ့ကမန်ဒုက္ခသည်တွေဟာမူလနေရပ်မှာပြန်လည်နေရာချထားရေးလုပ်လို့ကြောင်းအမေးဆိုသလိုအစိုးရကိုတင်ပြနေပေမဲ့အစိုးရကတော့အတိုင်းအဝန်းတစ်ခုကြားတဟဇာတာမဖြစ်မှရခိုင်အတိုင်းအဝန်းဟာလက်မခံကြောင်းပြောပါတယ်။နိုင်ငံသားတွေရဲ့ရပိုင်ဝင်လွတ်လပ်စွာကိုယ်ခွင့်ဝင်တဲ့သူတို့ရဲ့စီစဉ်ဥစ္စာပစ္စည်းတွေကိုအစိုးရကအကွာအဝေးပေးရမှာဖြစ်ပါတယ်။နိုင်ငံသားတဦးရဲ့ရပိုင်ဝင်နဲ့သူတို့ရဲ့စီစဉ်ဥစ္စာတွေကိုတခြားအတိုင်းဝိုင်းတစ်ခုကပြန်လည်မပေးအပ်နိုင်ကြောင်းရင်းစုဝင်ရှိသလားဆိုတာမေခွန်းထုတ်စရာဖြစ်နေပါတယ်။အစိုးရတရားဟာနိုင်ငံသားတဦးချင်းစီရဲ့အသက်အိုးအိမ်စီစဉ်ကိုအပြည့်ဝအကာအကွယ်ပေးရမယ်တာဝန်ရှိပြီးသားဖြစ်ပါတယ်။2012တုန်းကဘာသာရေးအသွင်ဆောင်တဲ့အကြံဖတ်မှုတွေကိုရခိုင်အစိုးရတချို့ကပေါ်ပေါ်တင်ကျူးလွန်ခဲ့ပြီးအစိုးရနဲ့လက်နက်ကင်အာဏာပိုင်တွေကတော့လူတို့တွေဘက်ကနေကာကွယ်ပေးခြင်းမရှိဘဲလက်ပိုက်ကြည့်နေကြပါတယ်။လူပေါင်းများစွာအသက်ဆုံးရှုံးခဲ့ရပြီးလူပေါင်းသိန်းနဲ့ရှိအိမ်ပြမဲ့ဘဝကိုရောက်ရှိခဲ့ရတာဖြစ်ပါတယ်။
အမေဇွန်လ12ရက်နေ့ကျရင်ရခိုင်ပြည်နယ်စစ်တွေမြို့ပေါ်ကနေအစ္စလာမ်ဘက်ကဝင်တွေကိုလင်းချခံရတာဟာ၈နှစ်ပြည့်တော်မှာဖြစ်ပါတယ်။ဒါပေမဲ့ယနေ့အချိန်ထိအစိုးရနဲ့တာဝန်ရှိသူတွေကအကြမ်းဖက်မှုကျူးလွန်တဲ့အုပ်စုကိုတစုံတရာအရေးယူခြင်းမရှိသေးပါ။သက်အိုးအိမ်စီးဆင်းဆုံးရှုံးခံခဲ့ရတဲ့သူတွေအတွက်လည်းသူတို့ရဲ့ဘဝပြန်လည်တူထောင်ရေးနဲ့နှင်နာမှုတွေအတွက်တစုံတရာလှုပ်ဆောင်ပေးခြင်းမရှိသေးပါ။ကျန်းဖတ်မှုကျူးလွန်ခဲ့တဲ့သူတွေကိုအရေးယူခြင်းမရှိသေးသေးကျန်းဖတ်မှုကိုကျူးလွန်မဲ့သူတွေဆက်လက်ရှိနေမှာဖြစ်ပြီးယခင်ကတဟဆာတာရှိခဲ့တဲ့လူမျိုးအတိုင်းဝိုင်းနှစ်ခုဟာချင်းချောက်မှုတွေကိုဆက်လက်ခံနေရမှာဖြစ်ပြီးအတူရှင်တွဲနေထိုင်မှုဟာဝေးနေမှာဖြစ်ကြောင်းဒုက္ခသည်တို့ကပြောဆိုပါတယ်ရခိုင်ပြည်နယ်မှာအေးအေးရခိုင်လက်နက်ကန်တပ်ဖွဲ့နဲ့မြမတမတော်တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးနှစ်ဖက်တက်ခိုက်မှုတွေကြားအရသာပြည်သူသေဆုံးမှုနဲ့ထိခိုက်ဒဏ်ရာရရှိမှုတွေလည်းမြင့်တက်လာနေပါတယ်။မြမစစ်တပ်ကတော့အေးအေးအဖွဲ့နဲ့ဆက်နွယ်မှုရှိသူတွေဆိုတဲ့တန်ဒီယာနဲ့ဒေသခံတွေကိုဖမ်းဆီးစစ်ဆေးတာတွေပြုလုပ်နေပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမြေပြုံမြို့နယ်တွင်မြို့ပေါ်ရက်ွက်ကအုပ်ချုပ်ယူမှု၃ဦးကိုမြမစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားပြီးနောက်မြေပုံမြို့နယ်ကကျေးရွာအုပ်ချုပ်ယူမှုတွေကနှုတ်ထွက်စာတင်လိုက်ကြောင်းသိရပါဗျ။မြေပုံမြို့နယ်တွင်ကျေးရွာရက်ွက်အုပ်ချုပ်ယူမှုစုစုပေါင်း83ဦးရှိအောင်ဖမ်းဆီးခံထားရတဲ့၃ဦးအပါဝင်ကျန်၉ဦးမှအပါစုစုပေါင်းကျေးရွာရက်ွက်အုပ်ချုပ်ယူမှု62ဦးကနှုတ်ထွက်စာတင်ထားကြောင်းသိရပါဗျ။ဒါဟာသူတို့ရဲ့လုံခြုံရေးအတွက်စိုးရိမ်ပြီးဖန်ဆီးခံရတဲ့အုပ်ချုပ်ရေးမှုများနေတူသူတို့လည်းဖန်ဆီးခံရမှာကိုစိုးရိမ်လို့နှုတ်ထွက်စာတင်ရတာဖြစ်ကြောင်းအုပ်ချုပ်ရေးမှုတူကမီဒီယာတွေကိုပြောပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကရိုဟင်ဂျာဒုက္ခသည်စခန်းတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေဆက်လက်ဖြစ်ပွားလာပါကဟူတာဖို့အတွက်ဝန်ထမ်းနဲ့ဆေးဝါးပစ္စည်းအထောက်ပံ့တွေလိုအပ်လာနိုင်ကြောင်းဒုက္ခသည်စခန်းတွေမှာလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးနေတဲ့အဖွဲ့တွေကပြောပါတယ်။အထောက်ပံ့တွေမရရှိခဲ့ပါကယောဂကုသမှုမြန်ဆန်ပြီးအသက်ရှင်တန်ရန်အတွက်ကုသဖို့လိုအပ်တဲ့လူတွေကိုရွေးချယ်ကုသဖို့ဆုံးဖြတ်ရမှာဖြစ်တယ်လို့သူတို့ကပြောပါတယ်။လက်ရှိမှာကောက်ဆူဆာရှိရိုဟင်ဂျာဒုက္ခသည်စခန်းမှာယောဂကုသခံထားရသူ29ဦးရှိပြီးတဦးသေဆုံးခဲ့ပါတယ်။ကျန်းမာရေးစောင့်ရှောက်မှုတွေပေးနေတဲ့အဖွဲ့တွေကတော့ဒုက္ခသည်စခန်းတွေဟာယောဂကုသမှုဖြစ်ဖို့အကောင်းဆုံးအနေအထားမှာရှိနေတယ်လို့ပြောပါတယ်။စက်မှုတွေတိုးလာမဲ့အခြေအနေတွေအတွက်လည်းပြင်ဆင်ထားတယ်လို့ပြောပါတယ်။ကမ္ဘာတစ်လွှာမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ9သိန်းနီးပါးရှိနေပြီးသေဆုံးသူ4သိန်းနီးပါးရှိနေပြီဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့ကူးစက်ခံရသူ142ဦးရှိပြီး6ဦးသေဆုံးကပြန်လည်ကောင်းမွန်လာသူ156ဦးရှိတယ်လို့သိရပါတယ်။နားတော်တာဆင်ပြေခဲ့တော့အခွင့်အရေးများအားလုံးကိုကျမတို့ Arkham Times ဆိုရင်းရတဲ့တင်ဌာနမှာကျေးဇူးအထူးတင်ရှိပါတယ်ရှင်။